တော့နာမည်အောင်နိုင်ပါကျွန်တော်ကကျွန်မမျိုးနဲ့ NLD အဖွဲ့ဝင်လူငယ်အဖွဲ့ဝင်တူကျွန်တော်ရှစ်လေးလုံးမှာတော့ကျွန်တော်ဒီလိုမျိုးဆန္ဒပြပွဲတွေမှာကျွန်တော်ပါခဲ့တယ်ပြီးတော့1990ဒီရွေးကောက်ပွဲမှာကျွန်တော်ကျွန်မမျိုးနဲ့နေပြီးကျွန်တော်တက်နိုင်တယ်လို့ဆွမ်းတက်မှာကျွန်တော်လုပ်ခဲ့အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်အခုလိုလုပ်တဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်အဖေကအလုပ်ပြုတ်တယ်ကျွန်တော်သူတို့ကဘာကြောင့်အလုပ်ပြုတ်လဲဆိုတော့ဝန်ထမ်းသားသမီးကနိုင်ငံရေးမလုပ်ရဆိုတဲ့ဟာနဲ့သူတို့ကအလုပ်ပြုတ်လိုက်တယ်ဆိုကျွန်တော်အဖေအလုပ်ပြုတ်သွားတော့ကျွန်တော်ဘက်ကိုလှည့်လာတယ်အချိန်မျိုးကျွန်တော်ဖမ်းလာနိုင်တယ်အဲ့တော့ကျွန်တော်မနေနိုင်တော့ဘူးဟိုမှာအဲ့တော့ကျွန်တော်နိုင်ငံညာထွက်လာကျွန်တော်1991ကနေပြီးတော့ကျွန်တော်နိုင်ငံညာထွက်လာအခုဆို15နှစ်ရှိပြီနိုင်ငံညာကိုထွက်လာအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ဘဝယူကမနေရတော့လို့ဘာကြောင့်မနေရလို့ဆိုရင်ကျွန်တော်တို့အဖမ်းအောင်ကျွန်တော်မခံနိုင်ဘူးညာအပွင့်လင်းဆုံးပြောတာအဖမ်းအောင်မခံနိုင်တဲ့အတွက်ကြောင့်ကျွန်တော်နိုင်ငံညာကိုကျွန်တော်ထွက်လာခဲ့ကျွန်တော်ထွက်လာတဲ့အချိန်မှာကျွန်တော် 19 နှစ်သားပဲရှိသေးတယ်အခုဆို15နှစ်ရှိပြီကျွန်တော်ဒီရောက်တယ်ကျွန်တော်တက်နိုင်တယ်လို့ကျွန်တော်လုံနိုင်တဲ့အတိုင်းအတာနေပြီးကျွန်တော်နိုင်ငံရေးကိုကျွန်တော်လုပ်ဖို့ကျွန်တော်ကြိုးစားတယ်အခုချိန်နေ့ကျွန်တော်တက်နိုင်တယ်ကျွန်တော်လုပ်အဲ့ဒါကကျွန်တော်ရဲ့နိုင်ငံရေးခံယူချက်ပဲဒါရှင်းပြောလို့ရှိရင်ဒီစစ်အာဏာရှင်ဆိုတာသူတို့ကဘာမှဘာတစ်ခုမှသူတို့ကပြောပိုင်ခွင့်မရှိဘူးသူတို့ကဘာမှမပြောဘူးဒုတိယကိုဖမ်းမယ်ဟေးဆိုလဲကြက်လုံးငှက်လုံးသူတို့ဖမ်းနေတဲ့အချိန်အချိန်မျိုးကောက်ခွန်းတယ်ဒုတိယကိုအလုပ်ဖြုတ်မယ်ဟေးဆိုလို့ရှိရင်ဘာတစ်ခုမှမပြောဟာခမည်းသားသမီးကနိုင်ငံရေးလို့ခမည်းကအလုပ်ဖြုတ်လိုက်ဒါပဲသူတို့ပြောတာကျွန်တော်ဖြေဆိုလို့ရှိရင်အဲ့ဒီအလုပ်မှလုပ်လာတာနှစ်ပေါင်း30ကျော်လုပ်လာအဲ့လိုမျိုးပြဘုမာပြာဖြစ်နေတဲ့အတိုင်းအတာကပညာမဲ့လူတန်းစားကအုပ်ချုပ်နေတဲ့အတိုင်းအတာအော်ဒီဟာကိုကျွန်တော်တို့ဒီရှိတယ်ကျွန်တော်တို့ဒီလူလူကျွန်တော်တို့ဒီကနေပြီးတော့ဒါကိုဘလုံးမပြောင်းလဲလို့မရဘူးဒီဆက်အာနာရှင်စနစ်ဆိုရက်အုပ်ချုပ်မှုအောက်မှာတတလုံးဘလုံးမနေသွားလို့မရဘူးဆိုတော့ကျွန်တော်ကလုံးဝရှင်ကြီးခံယူရတယ်ဘယ်တိုင်းမီမမလဲဒီလိုကိစ္စမျိုးဆိုတော့မရှိရဘူးဆက်အာနာရှင်စနစ်ရဲ့အုပ်ချုပ်မှုအောက်မှာဘယ်တော့မှမတည်မြဲစေရဘူးဆိုတော့အဲ့ဒီအတွက်ကြောင့်ဒီဆက်အာနာရှင်စနစ်ရဲ့အုပ်ချုပ်မှုအောက်ကနေပြီးလွတ်မြောက်အောင်ကျွန်တော်အခုအတက်နိုင်ဆုံးမလုပ်လို့မရဘူးဆိုတာကိုကျွန်တော်လည်းခံယူထားတယ်လူတိုင်းလည်းခံယူထားတယ်အဲ့ဒီတော့ကြောင့်ကိုလုံးနိုင်တဲ့ဘက်ကကိုလုံးနိုင်တဲ့အတိုင်းအတာနေပြီးတော့လုံးနိုင်အောင်ကြိုးစားအဲ့ဒါကကျွန်တော်တို့အပေါ်မှာအဓိကမူတည်တယ်ဘယ်သူ့အပေါ်မှာမှမူတည်ဘူးဒီဆက်အနာရှင်စနစ်ပြုတ်ကြဖို့ဆိုတာကကျွန်တော်တို့လူတိုင်းမှမူတည်တယ်အဲ့တော့လူတိုင်းကကိုတက်နိုင်တဲ့ဘက်ကနေပြီးတော့ကိုလုံးနိုင်တဲ့အတိုင်းအတာကိုလုပ်အောင်ဟာငါတော့ပြင်နိုင်ငံရေးလို့ကြောက်လို့ငါတော့အဖမ်းခံမှာပြင်ကြောက်လို့အာငါတော့ပြင်တစ်ခုလုံးလို့ရှိရင်ဘာပဲဖြစ်မလဲဆိုတဲ့ပုံစံမျိုးဘယ်တော့မှမထားနဲ့ကျွန်တော်ပြောတာကနိုင်ငံရေးလုံးမှနိုင်ငံရေးသမားလို့ပြောလို့ရတာမဟုတ်ဘူးဥပမာဆက်အာဏာရှင်စနစ်ဒီဆက်အာဏာရှင်ဒီဆက်အာဏာရှင်တွေနဲ့ပတ်သက်နေတဲ့လုပ်ငန်းတွေစီးပွားရေးတွေမပတ်သက်ဘူးမဆက်ဆံဘူးဒါအဲ့နဲ့နိုင်ငံရေးလောက်တာပဲကျွန်တော်ကဒီလိုပဲခံယူဒီဆက်အာဏာရှင်စနစ်တွေလုပ်နေတဲ့ဆက်အာဏာရှင်စနစ်ဒီအုပ်စစ်အုပ်စုကလုပ်နေတဲ့အလုပ်လုပ်မှန်းသမျှကိုဟောကန့်ကွက်မယ်သူတို့နဲ့တွဲပြီးအလုပ်မလုပ်ဘူးဒါနဲ့နိုင်ငံရေးလောက်တာပဲဒါကိုကိုယ်နဲ့ဟိုဆန္ဒပြမှာဟိုလက်တီလက်မုံတက်ပြီးဆန္ဒပြမှာနိုင်ငံရေးလောက်တာလို့မခံယူနဲ့ကျွန်တော်ကတော့ဒီလိုပဲတတ်မှတ်ဒါကျွန်တော်ရဲ့နိုင်ငံရေးဒီဆက်အနာရှင်စနစ်မပြုတ်ပြုတ်ကျသွားတဲ့အထီးကိုကျွန်တော်လုံဝင်လို့လည်းကျွန်တော်ဆုံးဖြတ်ထားပြီးသားအဲအကြောင်းကိုလည်းကျွန်တော်ဒီနိုင်ငံကြီးလမ်းကိုကျွန်တော်ရှောက်အခုဆိုရင်ဟိုကျွန်တော်ဒီဂျပန်ဘောပေါ့နော်ဒီ BDA group ဆိုတဲ့ Bangwon Democratic Action Group မြန်မာဒီမိုကရေစီရေးတုံ့ရှာသူများအဖွဲ့ဆိုပြီးတော့အဲ့ဒီအဖွဲ့မှာကျွန်တော်တန်းနိုင်ဆုံးကျွန်တော်လုံနိုင်တယ်လို့ကျွန်တော်လုပ်ပြီးတယ်ဟိုကျွန်တော်အဖွဲ့မှာဆိုလို့ရှိရင်ဒီမိခရေဒီယိုရှိရဲမိခစာဆောင်တွေရှိတယ်ဒါကျွန်တော်ဆိုရင်အခုမိခစာဆောင်မှာကျွန်တော်တန်းနိုင်တယ်လို့ကျွန်တော်ဆိုင်ရတဲ့ဘက်ကတန်းနေတော့ပြန်ဆောင်ရပေးတယ်။ဒါကကျွန်တော်လုံနေတဲ့ဘန်းကနေကျွန်တော်လုံ။တခြားလုပ်ငန်းတွေကျွန်တော်လုံနေနေမြန်လဲကျွန်တော်လိုက်ပြီးတော့လုပ်ပေးတာပဲလား။ဆန္ဒပြပွဲတွေသွားတာတို့ဟုတ်အခုလိုမျိုးဒီစာဆောင်ကိစ္စနဲ့ပတ်သက်ပြီးတော့ဒီရေဒီယိုကိစ္စနဲ့ပတ်သက်ပြီးတော့လုပ်ပေးတယ်။အဲ့ဒါကကျွန်တော်ရဲ့အခုလောလောဆယ်ရှိတယ်ကျွန်တော်ရဲ့နိုင်ငံရေးဆက်ဆံမှုအပိုင်းပေါ့။ဒါတော့ပါ